တော့ပြန်တဲ့လူတွေလည်းကတ်ဆော့ဆော့ပြန်လို့ရအောင်တရားကိုပေါ့ခတ်တူလို့ပဲပေါ့နော်ဒီနေ့ညဟောမယ်တရားကတော့အာနာပါနကမ္မဋ္ဌာန်းတရားတော်ဒါအနာပါနကမ္မဋ္ဌာန်းတရားတော်ကိုမဟုတ်ကြသေးဘူးမနာကြသေးဘူးတရားပိုင်ရင်ဖြစ်တော်မူသောမြတ်စွာဘုရားကိုနမောတတ၃ချက်ဖြင့်ရှင်းပြလိုက်ကြပါစို့နမောတတသာသေနောတောသန္နမတောသမ္မာသမ္ဗုဒ္ဓတ္တာနမောရောက်ရပါမလားမရပါဘူးဒီတိုင်းပဲ
ကျိုးစွာတော့တုတ်ထဲရောက်နေတဲ့နွားကိုမိအောင်ဖမ်းမိအောင်ဖမ်းပြီးမှအိမ်ခေါ်လာတိုင်းတိုင်းမှမယုံနိုင်အောင်เนาะရုတ်ထွက်လို့မရအောင်ပါဖြစ်တယ်ခြေတော်ကခြေတိုင်းမှာခြေပြီးတော့အဲ့ဒီနွားကိုပါလုံးမလဲဆိုရင်နှင်းတန်နဲ့နာနာရိုက်ပြီးတော့ဆုံးမပါဆုံးမရမယ်เนาะခြေတိုင်းမှာကျိုးနဲ့မပြေအောင်ကြည်နေတာနဲ့ရိုက်နဲ့စုံမရင်တော့ပါဖြစ်မယ်။ရင်ကျေးသွားတာ။အဲ့တော့ကောင်းပြီလေဒီစိတ်ဟာလည်းပဲနွားရိုက်လိုပဲပါဖြစ်နေလေ။ရိုက်နေတာ။ဟုတ်တယ်ပါ။လောကထဲမှာရှိနေတဲ့တရားတို့ရဲ့စိတ်ဟာပါဖြစ်နေလေ။ရိုက်နေတာ။အဲ့ဒီရိုက်နေတဲ့စိတ်ကြီးနဲ့တော့ပြင်တော့ဒုဏ္ဏနိဗ္ဗာန်သုံးတန်တော့ချမ်းသာကိုရဖို့ဆိုတာမဖြစ်နိုင်ဘူးအသုံးချဖို့မဖြစ်နိုင်ဘူးအထူးအပြင်းပေါ့လေမဉ္ဇဉ်ပုံညာနိဗ္ဗာန်တရားတွေကိုရဖို့ရမဖြစ်နိုင်ဘူးပေါ့နောက်တစ်မျိုးပြောရရင်ဇန်တရားမတရားဘုတရားဆိုတဲ့အကျိုးမြတ်တွေကိုရအောင်ဘယ်လိုမှအသုံးချလို့မရဘူးဘာဖြစ်နေလို့လဲဆိုရင်စိတ်ဟာရိုင်းနေအဲ့ဒီရိုင်းနေတဲ့စိတ်ကိုဆုံးမရင်တော့ပြန်မဉ္ဇဉ်တွေလည်းရနိုင်တယ်ပုံညာတွေလည်းပဲရအောင်အသုံးချနိုင်တယ်ပေါ့ဇန်တရားမတရားဘုရားတွေကိုရအောင်လည်းပဲအသုံးချနိုင်တယ်ပေါ့ဒီတော့ရိုင်းနေတဲ့ဒီစိတ်ကိုဆုံးမမယ်ဆိုရင်ရှင်းဥစွာဒီစိတ်ကိုနော်ခုနကနွားကိုတော့အုပ်ထက်ကဆွတ်ထုတ်လာတယ်လို့ပဲဒီစိတ်ကိုလည်းပဲအာယုကာမဂုဏ်တွေကနေဆွတ်ထုတ်ဖို့မလိုဘူးလားဘုရားပေါ့ဒီနေ့ပဲကြည့်လေဝေဒနာအာယုနဲ့ရောက်နေတဲ့စိတ်ကပြိတ္တရည်နော်ရှုံ့မှတ်ဖို့အဆင်ပြေရဲ့လားအဲ့ဒါရောက်ပြီလို့ဝေဒနာအာယုံတဲကိုရောက်နေတဲ့စိတ်အဲ့ဒီဝေဒနာအာယုံတဲမှာရောက်နေတဲ့စိတ်ကိုဆွဲမထုတ်နိုင်ဘဲနဲ့တော့ပြင်ရှုမှတ်ခြင်းဆိုတဲ့เนาะတတိပဋ္ဌာန်နိလန်းတွေကိုရှုမှတ်ပွားများအထုတ်နိုင်စွာရှိပါမလားမရှိဘူးမရှိဘူးเนาะမဉ္ဇဉ်ပုံညာဆိုတာဝေရောဇန်တရားမတရားဘုတရားတွေဆိုတာဝေရောပဲဒီတော့ရှင်ဥစွာပေါ့လေအာယုကာမဂုဏ်ထဲမှာနဲ့မြုပ်နေတဲ့ဒီစိတ်ပေါ့ဒီမှာအလွယ်ကူဆုံးပြောရင်ဝေဒနာဒီဥသောအာယုပေါ့နော်ခံစားစရာပေါ့ခံစားနေတဲ့ခံစားစရာများကိုပေါ့လေအဲ့ဒီထက်ကဒီစိတ်ကိုဆွဲမထုတ်နိုင်ဘဲနဲ့တော့ဖြင့်ကိုလိုချင်တဲ့အလုပ်တွေလုပ်လို့ရပါမလားမရပါဘူးလုပ်တဲ့လုပ်တိုက်တာတွေကိုဖြောင်းဖြောင်းတန်တန်လုပ်နိုင်ပါမလားမလုပ်နိုင်ဘူးအဲကြောင့်အာယုကာမဂုဏ်ထဲမှာနဲ့မြုပ်နေတဲ့စိတ်ကိုရှင်းဥစွာဆွဲထုတ်ဖို့မလိုဘူးလားဟုတ်ပါဘူးအဲတော့အာနာပါနရှုရှဲရှုရှဲရှုရှဲအာထုတ်နေတာဘာလို့တာလဲအာယုကာမဂုဏ်ထဲမှာနဲ့မြုပ်နေတဲ့စိတ်ကိုဘာလို့ဆွဲထုတ်တာဆွဲထုတ်တာဒါလေးနားလည်ဖို့အဲတော့ဒီလိုဆွဲထုတ်တဲ့အခါမှာတခါတည်းဆွဲထုတ်ဖို့အလွန်ခက်ခဲနေတာဗျာဝေဒနာအယုံထဲမှာပေါ့လေရောက်နေတဲ့စိတ်ကိုဆွတ်တုပ်ဖို့ဆိုတာအလုံးခက်ခဲခက်ခဲတဲ့အခါကျတော့စင်ကြယ်မှုလေးထည့်ပြီးတော့အကူလေးထည့်နိုင်မှဆွတ်ထုတ်လို့ရပါဘူးတရားလက်ထက်ကလေကောသလရှင်ဘရင်ရဲ့စင်ပါဝေကစင်ကြီးလေရွံ့ညွန့်ထဲမှာနဲ့မြုပ်နေတဲ့အခါဘာလို့လဲဆိုရန်သူပြရတဲ့တဲ့ပြောပါပြရန်သူပြအချားတစ်ဘက်ကရန်သူတက်ကြီးပေါ်လေနှိမ့်ဆက်ပေါ်အတွက်ဖြစ်စည်းပေါ်အတွက်ထိုးနှက်ပေါ်အတွက်ခြေတက်လာသလိုပဲရန်သူအဝတ်စားတွေဝဲရန်သူတို့ရဲ့ကြွကြော်နေမျိုးဖြင့်ကြွကြော်ပြီးတော့နော်ရန်သူတက်တတံပေါ်ဖန်ဆင်းပြီးတော့ကြွကြော်အဝတ်ပြီးတော့နှိမ့်ဆက်မလို့ဖြစ်စည်းမလို့ခြေတက်လာတဲ့အတန်နဲ့အမြင်နော်ဒီနောက်ခုတွေးလိုက်ရတာပါဝေကစင်ကြီးစိတ်ကျက်ဘာဖြစ်လဲဆိုရင်သူ့ရဲ့နှင်းဆဲမှုတော့ငါမခံဘူးသူများတို့ရဲ့နှိမ့်ဆက်မှုကိုတော့ငါမခံဘူးလောအောင်ရုပ်ပြီးတော့ငါအဲ့ဒီရန်သူတွေကိုရင်ဆိုင်မယ်ဟဆိုပြီးတော့เนาะအဲ့တော့ရန်သူကိုမြင်အောင်ကြည့်ပြီးတော့ရန်သူရဲ့နှိမ့်ဆက်မှုတော့ငါမခံဘူးဆိုပြီးတော့ရုပ်တက်လိုက်တာစင်အိုကြီးเนาะရှော့ညောင်ဘွယ်ထဲမှာလှုပ်လေမြုပ်လေကြော်နေနေတဲ့စင်အိုကြီးရเนาะစင်အိုကြီးရပါလေလေရှော့ညောင်ဘွယ်ထဲကနေရုပ်တက်နိုင်သွားတယ်အဲ့ဒီစိတ်ကြပဲနဘောတော့ကလည်းပဲရုံးတက်နေတာအောက်ကလည်းပဲเนาะမင်းချင်းယောက်ျားတွေက
မားတဲ့လူကမားပေါ်ကကျိုးတဲ့ဆွဲတဲ့လူကဆွဲစိတ်ကြီးကလည်းယုံဒါပေမဲ့ညွန်ွက်แท้ကနေယုတ်တဲ့နိုင်ရလားဆိုတော့တဲ့နိုင်ဘူးတဲ့ဒါပေမဲ့ရန်သူတက်ကြီးလက်ပြလိုက်တော့ဗျာဘာဝိကစိတ်ကြီးပါပြသွားတယ်ယုတ်တဲ့နိုင်သွားတယ်ဒါကြောင့်ဖြစ်နိုင်တယ်မဖြစ်နိုင်ဘူးဆိုတာပါတယ်လေအသက်ကြီးတာနေတာနဲ့ဆိုင်ဘူးဘယ်ပုံမှာဆိုင်စိတ်ဓာတ်ပုံမှာပဲဆိုင်တာနော်မခံခြင်းနဲ့စိတ်ဓာတ်နဲ့ပေါ့ဒီမှာအထုတ်လိုက်တာနော်ဘာဝိကစိတ်ကြီးပါလို့လိုက်တာယုတ်ထလိုက်တာနောက်တော့ကလူကောင်းများစွာနဲ့ပေါ်နေတာအထောက်ပံ့နေတဲ့ယုတ်ထတာဖက်လို့မရတဲ့စိတ်ကြီးရန်သူလဲမြင်ပေါ့ရန်သူနှိမ့်ဆက်တာတော့ငါမခံဘူးဟဲ့လို့ယုတ်ထလိုက်တဲ့ကရွှေညောင်ွယ်တဲ့ကလွယ်တဲ့တကူနော်ယုတ်ထနိုင်တယ်လို့အဲ့ဒါယောဂီရာလဲပဲကိလေသာအာယုကာမဂုဏ်ဒေါတဲမှာပျော်ပိုက်နေတဲ့ဒီစိတ်ကိုနှမ့်မြုပ်နေတဲ့ဒီစိတ်ကိုဆွတ်ထုတ်တဲ့အာနာပါနာနဲ့လွယ်ရလားဘုရားအဲ့ဒါဘာမြင်အောင်ကြည့်ဖို့လို့ညာသူမြင်အောင်ကြည့်ရပါဗျာညာသူမြင်အောင်ကြည့်ဒီဝေဒနာအာယုလောက်တဲမှာเนาะရုံမထွက်နိုင်ဘူးဆိုရင်အိုဘေးနာဘေးသေဘေးတွေမင်းနှိမ့်ဆက်ခံရအောင်ပဲယောဂတိဘေးတွေနဲ့လည်းပဲနင်တွေ့ကြုံရလေအောင်ပဲအဲ့တော့ဘေးဘုံများစွာနဲ့เนาะဘဝရရင်ဒုက္ခဘုံများစွာနဲ့တွေ့ကြုံရလေအောင်ပဲအဲ့တော့အိုဘေးနာဘေးသေဘေးဒီဟူသောရန်သူကြီးတွေကိုမြင်အောင်ထင်အောင်ပေါ့တတိပြောရင်တံဝေကဝတ္ထုတွေလို့ခေါ်တယ်တံဝေကဖြစ်ကြောင်းတရားတွေဆင်ခြင်ရမယ်တရားလို့အာထုတဲ့အခါမှာအစင်မပြေဖြစ်လာတဲ့အခါဒီစိတ်ကိုเนาะဆွတ်ထုတ်လို့မရတဲ့အခါမှာဘာတွေဆင်ခြင်ဖို့လို့လဲတံဝေကဖြစ်ပွဲရတဲ့ဆင်ခြင်အဲ့ဒါရန်သူတွေပေါ့နော်အပယ်လေးဘုံရဲ့ဆင်းရဲဒုက္ခတွေဆင်းခြင်းနော်ဇာတိပဲဇရာပဲဗျာတိပဲမရဏပဲတွေဆင်းခြင်းပေါ့နော်တန္တရာဝေပဲတွေကိုလည်းဆင်းခြင်းပေါ့နော်နောက်စိတ်ဒုက္ခရာတပဲဆိုပြီးတော့ကိုယ့်ကိုယ်ကိုဆွတ်ဆွဲတယ်ကိုယ့်ကိုယ်ကိုမကျင့်တတ်ဘူးဆိုတဲ့ဘေးတွေလည်းရှိတယ်ပေါ့နော်အဲ့ဒါတံဝေကဖြစ်เสียရပေါ့တော်ရဝတ္ထု၁၀ပါးကိုမိမိကဆင်ញံပေးမယ်ဆိုရင်ဒါရီဟာတရားတွေကိုနှိမ့်ဆက်ဖြစ်စည်းနေတဲ့ယံသူတွေပဲအဲ့ဒီယံသူတွေကိုများဆင်ញံမိလိုက်ပြီဆိုရင်ဒီစိတ်ကိုမရအရပါလို့တော့မှဆွဲထုတ်တော့မှာဒါကြောင့်တရားတော်အထုတ်တယ်ဆိုတာတွန်းအားလိုတယ်ဗျာတရားတော်အထုတ်တာပါတယ်လေတွန်းအားလိုတယ်ပါဝေကဆင်ကြီးဟာရှင်းညံွယ်แท้ကယုတ်ထတာနော်တန်ခါအပြည့်ယုတ်ထလို့မရဘူးအားလုံးနေတယ်တွန်းအားလုံးနေတယ်တွန်းအားကပါပါလေရန်လို့ပါဗျာဒီတော့ယောဂီတွေကလည်းပဲမိမိရဲ့အပေပေးစတဲ့ရန်သူတွေကိုမြင်အောင်ထင်းအောင်ဆင်ခြင်နိုင်မယ်ဆိုရင်တော့ဖြင့်ကိလေသာအာယုကာမဂုဏ်ထဲမှာနှမြုပ်နေတဲ့စိတ်ကိုအာနာပါနနဲ့ဆွဲထုတ်ရတာလွယ်မသွားဘူးလားလွယ်သွားတာမဟုတ်အာနာပါနကမ္မတန်ဆိုတာစိတ်ကိုပါလို့နေတာလေဆွဲထုတ်ထုတ်အဲ့ဒီတော့ဆွဲထုတ်တဲ့အခါမှာလွယ်ကူအောင်လို့ပါလို့ရမလဲ။ယံသူကိုမြင်အောင်ကြည့်ရမယ်။အဲ့ဒါပြောပါတယ်လေ။ယံသူကိုမြင်အောင်ကြည့်ရမယ်။ဒီတိုင်းနေမာလာအိုချိန်ကြဩမာလာ။ဩချိန်ကြဩမာလာ။ခုနားတယ်ဆိုတာဘာမှမပြောပါတော့သေးဘူးနော်။ခုပင်မန်းတယ်ဆိုတာဘာမှမပြောပါတော့သေးဘူး။စံပြူသွားကြည့်ဆိုရအောင်မြင်ဩမင်းနဲ့နော်အရွယ်ရောက်လာပြီစားကျင်တာစားလို့ရလား။ရပါဘူး။သွားခြင်းရသွားလို့ရလားမရပါဘူး။လုံးခြင်းရလုံးလို့ရလားမရပါဘူး။ကိုယ်ကျင်းကြီးကျင်းနေတော့လွယ်လွယ်ကူကူစွန့်ခြင်းနဲ့စွန့်လို့ရလားမရပါဘူး။မရဘူး။အဲ့တော့အိုဝေးဆိုတဲ့ဒီရန်သူလောက်ဆင်ခြင်နိုင်ရင်ကိုပဲနော်။ဒီတရားဟာဒီစိတ်ဟာပေါ့ဒီအာယုန်ထဲမှာဒီကိလေသာထဲမှာနှမြုပ်နေတော့ကတော့ဒီအိုဝေးကနေနော်မကြောနိုင်ဘူး။ဒီအိုဝေးဒီဥသောရန်သူနဲ့နော်အဝေးဒီဥသောရန်သူကြီးရဲ့နှိမ့်ဆက်တာကိုမင်းအလုပ်လဲခံရတော့မယ်။ဟောကိုကိုကိုပေါ့မလုပ်ရမလဲ။အိုဝေးဒီဥသောရန်သူပြဆုံးမလိုက်လို့ရှိရင်အိုခြင်းရဲ့လား။ဟိုခြင်း။နာခြင်းရဲ့လား။သိခြင်းရဲ့လား။ဟိုခြင်းလဲ။မနာခြင်းလဲ။မသိခြင်းလဲ။ဟောအဲ့လိုဝေးတွေကိုဆင်ញံပြီးတော့နော်မင်းအဲ့ဒီထဲမှာနှိမ့်ဆက်တာခံရသလားလို့ပုဂ္ဂိုလ်ကဝေးလိုက်ခံရတဲ့ပုဂ္ဂိုလ်မရှိဘူးအဲ့တော့မခံရဘူးဆိုဒီကိုဝေးနာပဲသိပြီးကနေလွန်မြောက်အောင်နေနိုင်တဲ့စိတ်ကလေးရဖို့အတွက်အခုပါလို့ရမလဲဒီဝေဒနာအာယုန်ထဲကလွန်မြောက်အောင်နေကြိုးစားလို့
အာနာပါနကိုနေလန်းအားလာအထုတ်ပြီးတော့ဒီစိတ်ကိုဆွဲထုတ်လိုက်လို့ရှိရင်ပြုတ်ဆိုအပေါ်ရောက်မလာဘူးလားဟောနာသီးပြနော်ပါဝေကစင်ကြီးရန်သူမြောင်ကြည့်ပြီးတော့ရုတ်ထက်နိုင်တယ်လို့ပဲတဲ့ကမ္ဘာတန်တရားလို့အထုတ်တဲ့ပုံပေါ်ရလဲပဲရန်သူကိုရန်သူရဲ့အိတ်ဆက်မှုဘေးကိုမြောင်ကြည့်ပြီးတော့အာနာပါနနဲ့ဆွဲထုတ်နိုင်အောင်ကြိုးစားရဘူးလားကြိုးစားရမယ်လို့အာကြီးရန်သူကိုမြောင်ကြည့်အဲ့တော့ဆွဲထုတ်တဲ့နေရာမှာအာနာပါနနဲ့ဆွဲထုတ်တာတော့ဟုတ်ပြီဘယ်လိုဆွဲထုတ်ရမလဲဆိုတာနားလည်ဖို့မလိုဘူးလားသမာဓိရဲ့တတိရဲ့ဝိရိယဘယ်နှခုနွားရင်တကောင်ကိုတော့အုပ်ထဲကနေဆွဲထုတ်လာတယ်ဆွဲထုတ်လာပြီးတော့အိမ်ရောက်ပြီဆိုခြေတိုင်းမှာခြေပြီးတော့ကျိုးနဲ့နာနာခြေပြီးတော့ဒုံးနဲ့မရရဘူးလားရရရအဲ့တော့နော်၃မျိုးသောအကြောင်းအရာတွေနဲ့ပေါ့နွားရင်ကိုဆုံးမသလိုခြေတိုင်းမှာကျိုးနဲ့ကြည့်ဒုံးနဲ့နာနာရိုက်ပြီးတော့ဆုံးမသလိုပဲတဲ့ယောဂီတို့ရဲ့ရိုက်နေတဲ့စိတ်ကိုလည်းပဲပါလို့ရမယ်ခြေတိုင်းမှာခြေပြီးတော့နာနာရိုက်ပေးရမယ်တဲ့စိတ်ကရိုက်နေလိုက်ရိုက်တာမြင်တဲ့ဘောကအချို့မကြောက်အဆင်မပြေဘူးကြားတဲ့ဘောကနော်အချို့မကြောက်အဆင်မပြေဘူးဘယ်အနေမှာဘယ်လိုမှအစင်မပြေဘူးဆိုတော့เนาะရိုက်စိတ်ကဘာဖြစ်နေလဲရိုက်နေတယ်အဲ့ဒီရိုက်နေတဲ့စိတ်ကိုဘာလို့ရမလဲကျိုးနဲ့နာနာခြေတိုင်းမှာခြေပြီးတော့ဒုံးနဲ့ဘာလို့ရနာနာရိုက်အဲ့တော့ခြေတိုင်းမှာကျိုးနဲ့ခြေဆိုတာကတကယ်เนาะခြေတိုင်းနဲ့ကျိုးပြောတာမဟုတ်ဘူးဗျာအာနာပါနဟာခြေတိုင်းပဲတတိပြောရင်တမာတိပေါ့ဗျာတမာတိကဘာလဲလဲခြေတိုင်းပေါ့အဲ့ဒီတမာတိဒီဥသောခြေတိုင်းမှာပါလို့ရတတိဒီဥသောကျိုးနဲ့စိတ်ကလေးတွဲချီထားတဲ့ဒီကနေ့အာနာပါနာအထုတ်တာဒါပဲလေဟုတ်တယ်မလားမိမိရဲ့နာသီးများဒီဥသောခြေတိုင်းမှာပေါ့လေအာနာတမာတိဒီဥသောခြေတိုင်းမှာဒီကနေ့နော်အာနာပါနာတတိဒီဥသောကျိုးလေးနဲ့ဒီစိတ်ကလေးတွဲပြီးတော့ချီထားလိုက်တယ်ချီထားလိုက်တော့ယုံနေလို့လားယုံနေတယ်နော်ထက်ချင်နေတဲ့အပြင်ပေါ့အာယုန်ရှိရဖို့ပြန်ပြီးတော့သွားကျင်တယ်အဲ့လိုပြင်နေတဲ့စိတ်ကိုပါလို့ရမလဲဟိုမှာတော့ပြင်ဒုံးနဲ့ရိုက်နဲ့ဆုံးမရတယ်လို့ဒီမှာလည်းပဲဝရိယနဲ့နာနာဆုံးမှာဗာနဲ့ဝရိယနဲ့နာနာဆုံးဟုတ်ပါလားဝေဒနာကတမတာအာနာပါနာကငါမှုတာစရရပြင်မရှူရှက်ရဘူးလားရှူရမလုတ်ချင်ဘူးဆိုရင်နှစ်ဆတော့မလုတ်ရဘူးလားမလုတ်ရဘူးကြောက်တတ်ရင်ပါလို့ရမလဲရှေ့တိုးရမယ်ကြောက်တတ်ရင်ပါလဲအဲ့ဒါဆိုအောင်မြင်သွားတာဒါကိုဘာဖြစ်လဲဆိုရင်ဝရိယနဲ့เนาะဝရိယကြည့်တော့နှင်တန်နဲ့ဒုံနဲ့နာနာရိုက်မြတ်တာပဲဒီစိတ်ကိုမလုတ်ချင်ဘူးဆိုရင်ဝရိယပြင်လုတ်တာပဲရှင်းစိတ်ကတော်ခြင်းရင်နောက်စိတ်ကတော်တယ်ဆိုပြီးတော့ဒီလိုလုတ်တာကိုဘာပြောလဲဆိုရင်ဝရိယကြည့်တော့နှင်တန်နဲ့နာနာရိုက်မြတ်တာဆိုဒီလိုနားလည်ရပြီးတော့စိတ်ကိုဆုံးမတဲ့နေရာမှာအခြေအနေ၃မျိုးလိုအပ်တယ်တမာတိရဲ့တတိယဝရိယဒီသုံးမျိုးရှိရင်စိတ်ကိုဆုံးမလို့ရပြီလို့မိမဆုံးမဖမဆုံးမဆိုတဲ့အနေတမ်းမျိုးရောက်တယ်ဆိုတာကိုယ်တန်တာဘာမှရှိလို့တတိယတမာတိယဝရိယအဲ့ဒီတရားသုံးမျိုးမပြည့်စုံဘူးဆိုရင်ဒီစိတ်ကဘာဖြစ်နေလဲရိုင်းနေတိုင်းရိုင်းနေတာပေါ့နော်ဒီတော့ယဉ်ကျေးအောင်ဆုံးမတယ်ကိုယ်စိတ်ကိုပဲဆုံးမဆုံးမကိုယ်သားသမီးကိုပဲဆုံးမဆုံးမကိုယ်ပတ်ဝန်းကျင်မှာရှိနေတဲ့အရာတွေကိုပဲဆုံးမဆုံးမဘာထက်ပြီးရမလဲသမာဓိရဲ့တတိရဲ့ဝရိယရဲ့နော်ပြည့်စုံဖို့သုံးမျိုးမလိုဘူးလားအဲ့ဒီသုံးမျိုးမရှိဘဲနဲ့ခုနကခြေတိုင်းမရှိဘူးခြေတကျိုးနော်ခြေရမယ်ကျိုးမရှိဘူးနှင်းတာဆိုတဲ့ရိုက်နေမယ်ဆုံးမမယ်နော်နှင်းတာမရှိဘူးဆိုရင်ဒီတော့ဆုံးမလို့ဖြစ်ပါမလားဖြစ်ပါဘူးဆဲတော့ထုတ်လာပြီနော်ဆုံးမဖို့လိုနေသေးတယ်ဒီအခြေအနေသုံးမျိုးနဲ့ဒီနွားရဲကိုဆုံးမရတယ်လို့ပဲယောဂီတို့ရဲ့စိတ်ကိုတော့အာနာပါနနဲ့တော့ဆွဲထုတ်လိုက်ပြီရံသူမြောင်ကြည့်ပြီးတော့အာနာပါနနဲ့တော့ဆွဲထုတ်လိုက်ပြီဒါပေမဲ့လို့ယဉ်ကျေးအောင်ဆုံးမဖို့ပါလို့နေလေသမာဓိတတိဝရိယရောပါတယ်လေသမာဓိတတိဝရိယသမာဓိကောင်းလေးလေးပါဖြစ်လေငြိမ့်လေးလေးပဲဗျတတိကောင်းလေးလေးထိမ့်နိုင်လေးလေးပဲဗျဝရိယကောင်းလေးလေးလှုပ်တဲ့လှုပ်ထိုက်တာတွေကိုလှုပ်ပြီးတော့မလှုပ်တဲ့မလှုပ်ထိုက်တာတွေကိုရှောင်ကျင်နိုင်လေးလေးပဲ။ဒါလူတရားကိုကြည့်လိုက်ရင်တမာတိဘလောက်များတယ်လဲ။ဟောငြိမ်ရလားကြည့်လေ။ထိတ်ချုံနိုင်နေဆိုရင်တတိဘလောက်ရှိတယ်လဲကြည့်လေ။ဟော
ရှောင်ကျင်နိုင်တဲ့ဆိုရင်တတိဘယ်လောက်မြင့်တယ်လဲကြည့်လေနော်တမာတိရဲ့တတိရဲ့ဝရိယရဲ့ဒီတရားသုံးပါးရှိလားမရှိလားဆိုတာနော်အခြေအနေကိုကြည့်လိုက်ရုံနဲ့သိတာပါဒီတော့ဒီတရားသုံးပါးမပြည့်စုံဘူးဆိုရင်လည်းပဲဒီပုဂ္ဂိုလ်ရဲ့စိတ်ဟာကောင်းစွာဆုံးမပြီးပြီလို့သတ်မှတ်လို့ရလားမရဘူးလုံတော့လုံနေကြတာပဲဒီကနေ့တရားနဲ့တရားအဆင်မပြေဘူးဆိုတာပါဖြစ်နေတာစိတ်ရိုင်းနေပါလေစိတ်ရိုင်းနေတော့ဘာကြောင့်ရိုင်းနေပါလဲမဆုံးမရသေးလို့ဘာကြောင့်မဆုံးမရသေးတာမဆုံးမနိုင်လို့ပေါ့ဗျာမနိုင်လို့တော့ထားရတာဘို့ဗျာအားလုံးမနိုင်တာလဲလို့မေးရင်တတိယသမာဓိရဝရိယရပြည့်စုံရမယ့်တရားသုံးမျိုးမရှိလို့လို့မှတ်ပါဟုတ်တယ်မလားကိုယ်စိတ်ကိုဗေနာထားရမယ်မှလည်းမသိဘာနဲ့ထိရမယ်မှလည်းမသိဘာနဲ့နှိပ်ကွက်ရမယ်ဆိုတာလို့လည်းမသိဘူးတကယ်တော့ဗေနာမှာထားမလဲဒီစိတ်သမာဓိနာမှာထားရမယ်ชีไดนามาทาเนาะเบนามาชีไดนามาทาอาลีเนี่ยชีทาหมดโหตินเนี่ยชีทายาบาเนี่ยนึกก็ได้มั้ยวาริยะเนี่ยนึกก็ได้แล้วจากดีสิทธิ์โกดีชีไดมาทาพี่แล้วดีตติดีอยู่แล้วโจลีเนี่ยต้วยพี่แล้วนานาอัธุณีโหบ่รู้ล่ะทีนี้ซะอย่างดีสิทธิ์อ่ะตะเพี้ยนี่บาขึ้นล่ะมั้ยยินชีทวามั้ยဒီတော့ဒီယဉ်ကျေးတဲ့စိတ်အခြေအနေကိုဗုဒ္ဓကဘယ်နဲ့ပြောလဲဆိုရင်ကံလစိတ်ဓာတ်၊မုတုစိတ်ဓာတ်၊ဝိနိဝရဏစိတ်ဓာတ်လို့သတ်မှတ်တယ်ဗျာ။ယဉ်ကျေးတဲ့စိတ်ကိုဘယ်နဲ့ကံလစိတ်ဓာတ်၊မုတုစိတ်ဓာတ်၊ဝိနိဝရဏစိတ်ဓာတ်စိတ်မှာဂုံတို့သုံးမျိုးရပါတယ်နော်။စိတ်ဟာနာမည်သုံးမျိုးရပါတယ်။စိတ်ရခြင်းတွေသုံးမျိုးဖြစ်လာတယ်။ကံလဆိုတာပျော့ပြောင်းကံလာဆိုတာဗါတယ်လေပျော်ပြောင်းတော့အကိုင်းအတွဲခံတယ်ပေါ့မာနေတဲ့ဒုက္ခကိုကိုယ်ကြည့်ပါလားဘယ်နဲ့ဖြစ်သွားကျိုးသွားမှာပေါ့ဆက်နေတဲ့ဆက်တော့ပြက်နေတဲ့ဒုက္ခเนาะကိုယ်လိုက်ရင်ကျိုးသွားနိုင်တယ်လို့ပေါ့เนาะပျော်ပြောင်းမှုမရှိတဲ့စိတ်ကိုလည်းပဲသွားဆုံးမှကြည့်ပါဖြစ်သွားပြက်သွားမှာပေါ့ဟုတ်တယ်မလားတော်ပြီနောက်မခေါ်တော့ဘူးဆိုတာလို့လာတော့မှာပေါ့မခေါ်နိုင်မပြောမှန်းနေဖြစ်ပုံမှာပေါ့เนาะအဲ့တော့ဆုံးမတော့မယ်เนาะဒီစိတ်ကိုဆုံးမတော့မယ်ဆိုရင်ပျော့ပြောင်းအောင်လုပ်ဖို့မလိုဘူးလားလိုတယ်စိတ်ပျော့ပြောင်းမှပြုတ်ပြင်လို့ရတယ်ဗျာကင်ွယ်လို့ရတယ်เนาะအဲ့တော့ဒီစိတ်ကိုကင်ွယ်လို့ရခြင်းရင်ဘာလုပ်မလဲဆိုရင်ပျော့ပြောင်းအောင်လုပ်ပေးဖို့လိုအပ်တယ်ဒါနောက်တစ်ခုကဘာလဲရိုက်နေတဲ့စိတ်ရှိတယ်လေမနှုံညံ့ဘူးပေါ့နော်အဲ့တော့မနှုံညံ့တဲ့စိတ်ကလည်းပဲအတုံးချလို့ရလားမရဘူးဈေးရောက်တာပဲကြည်အောင်လေနှုံညံ့တိမ်ဝေးစွာမဆက်ဆံမပေါင်းတင်းတက်ဘူးဆိုရင်အဲ့ဒီညလက်ပိတ်တော့တာပဲနော်နှုတ်ချင်ပါတယ်လေရှို့တာပါလို့ပြောကြတယ်လေဒီတော့နှုံညံ့တိမ်ဝေးစွာပျောက်ပေါင်းတဲ့ဆက်ဆံတက်ဖို့စိတ်တော်ရနှုံညံ့တိမ်ဝေးဖို့မလွယ်ဘူးလားမလွယ်ပါဘူးအတုံးချလို့ရတယ်နော်နုံညာသိမ်းဝဲမှုမရှိတဲ့စိတ်ကတော့ဘယ်နေရာမှာပါမှအတုံးချလို့မရဘူးအဲ့တော့ကာလစိတ်ကပြဖို့လိုတယ်ပျော်ပြောင်းဖို့လိုတယ်စိတ်ရဲ့အခြေအနေမုဒ္ဒစိတ်ကနုံညာဖို့လိုတာလေနောက်တစ်ခါပါတယ်လဲဆိုဝိနည်းဝရဏစိတ်ကဟင်းရင်ဖွင့်ထားဖို့လိုတယ်ဗျစုပ်ကင်ထားဖို့နော်ပိတ်ဆို့ထားလို့မရဘူးပိတ်ဆို့ထားရင်ဘာမှထဲလို့ရမှာမဟုတ်ဘူးလေနောက်တခါကြီးပိတ်ထားတယ်ဘာမှဝင်လို့မရဘူးလေအဖုံးကြီးပိတ်ထားတယ်ဘာမှထဲလို့မရဘူးလေအဲ့တော့အဖုံးကိုပွင့်တာကိုမလုပ်ဘူးလားဒကာကြီးပွင့်တာမှဝင်လို့ရမှာပေါ့အိမ်တကလေအဲ့ဒီအတိုင်းပဲပေါ့လေမိမိရဲ့စိတ်ကိုလည်းပဲပွင့်ထားနိုင်မှပါဖြစ်လေကုသိုလ်တရားထည့်ပေးလို့ရတယ်နော်အဲ့တော့မိမိရဲ့စိတ်ရဲ့အခြေအနေကခုနကပြောတယ်နော်တမာတိရဲ့တတိရဲ့ဝရိယရဲ့ဒီတရားသုံးပါးပြည့်စုံအောင်နော်ဖြစ်ပြန်ပြီးတော့ပေါ့သုံးမှလိုက်တဲ့အခါမှာစိတ်ဟာမှပြည့်လေယဉ်ကျေးသွားတယ်ယဉ်ကျေးတဲ့စိတ်အခြေအနေကဘလို့ဖြစ်နေသလဲနှုံညံ့နဲ့ပျော်ပြောင်းနဲ့ပွင့်လင်းနဲ့ပေါ့နော်အဲ့တော့ဖြစ်နေတဲ့အခြေအနေသုံးမျိုးရဲ့အခါမှာဒီစိတ်ကိုနော်ဖန်တီးကြံတယ်လို့ဖန်တီးတဲ့ပျော်ပြောင်းနှုံညံ့နေတဲ့စိတ်ကိုပျော်ပြောင်းနေတဲ့စိတ်ကိုပေါ့လေအားလုံးမလဲဆိုတော့ရှင်းရင်ပေါ့ဇံပြားတွေရအောင်လည်းပဲလုပ်ပြီးလို့ရအဘိညာဉ်တရားတွေနဲ့ဖန်ဆင်းလို့လည်းရတယ်ပေါ့ခုနကနော်ပျော်ပြောင်းနေတဲ့အရာတွေကိုပုံစံအမျိုးမျိုး
လို့ပေးလို့ရတယ်လို့ဒီစိတ်ကိုလည်းပဲဩဒရာအမျိုးမျိုးပြုပြင်ပေးလို့ရတော့တာပဲ။နောက်ဝိနည်းဝရဏစိတ်ကဆိုတာဒီစိတ်ထဲမှာပေါ့လေ။နောက်တော့မှဒီစိတ်ကပိတ်နေတဲ့အခါအမှန်တွေကိုလည်းမမြင်နိုင်ဘူး။ကောင်းတာတွေလည်းထည့်ပေးလို့မရဘူးပေါ့ဗျာ။ဘုရားမိမိရဲ့စိတ်ကိုပေါ့လေ။ခုနကအခြေအနေ၃မျိုးနဲ့နောက်ဖွင့်လန်းအောင်လုပ်လိုက်တဲ့အခါကျတော့အမှန်တွေကိုလည်းပဲဗာဖြစ်လေ။မြင်သွားတယ်။ကောင်းတာတွေလည်းပဲထည့်ပေးလို့ရသွားတယ်။အဲ့စိတ်ကိုယဉ်ကျေးအောင်ဆုံးမခြင်းဖြင့်အကျိုးသုံးမျိုးရတယ်လို့မှတ်ပါเนาะပျော်ပြောင်းခြင်းနုံညံ့ခြင်းเนาะဘာဖြစ်လဲဝင်လင်းခြင်းဆိုတဲ့အခြေအနေသုံးမျိုးကိုရသွားတယ်အဲ့တော့ဒီကနေ့စဉ်းစားကြည့်လေကိုအားထုတ်တဲ့နေရာမှာအဲ့ဒီအခြေအနေအခြေခံသုံးမျိုးမှာမပြည့်စုံဘူးဆိုတဲ့ပုံကိုယ်ရာသတိပဋ္ဌာန်တရားရှုမှတ်တဲ့အခါမှာအဆင်ပြေရလားပြေပါဘူးအဲ့တော့ဒီတတိပ္ပဏနေရာတွေကိုရှုမှတ်ဖို့အဆင်ပြေနိုင်ဖို့ဆိုလို့ရှိရင်ခုနကဒီစိတ်ကိုပါဖြစ်အောင်လေကာလမှုတို့ဝိနည်းဝရဏဖြစ်အောင်ပါလုပ်ထားရမယ်ကြိုးစားထားဖို့လိုအပ်တယ်လို့အဲ့တော့ကာလမှုတို့ဝိနည်းဝရဏအခြေအနေ၃မျိုးဖြစ်စေခြင်းနဲ့ဆိုရင်ကိုယ်တဏ္ဍာဘာတွေဖြစ်ခြင်းဖို့တမာတိတတိဝရိယတရားတွေပြည့်စုံဖို့လိုအပ်တယ်ဒီလိုမှတ်ပါနော်အဲ့တော့ဒီသမာဓိရဲ့ဝရိယရဲ့တတိရဲ့ဒီတရားသုံးပါးနဲ့ခြေတိုင်းမှာခြေပြီးတော့နှွားကိုပေါ့နော်ဆုံးမတလို့လေဆုံးမတာတော့ဟုတ်ပေမဲ့လို့ဒီစိတ်ကိုကိုယ့်ပဲပါလာအောင်မလုပ်ရမလဲယံသူမြင်အောင်ကြည့်ပြီးတော့အားထုတ်ဖို့လိုအပ်တယ်လို့ပြောပါမြင်အောင်ကြည့်ပြီးယံသူမြင်အောင်ကြည့်ပြီးတော့အားထုတ်ဖို့လိုပါဘုရားတော့အားထုတ်တာတာမန်အားထုတ်ရမှာလားယံသူမြင်အောင်ကြည့်ရမှာလားယံသူမြင်အောင်ကြည့်ရမှာကိုယ့်ရဲ့ဘေးဒုက္ခတွေကိုဘေးနာဘေးသိမ်းဘေးအပယ်ဘေးတွေအများကြီးရှိတယ်နော်အဲ့ဒီဘေးတွေရန်သူတွေကိုမြင်အောင်ကြည့်ပြီးတော့အာထုတော့ပို့ပြီးတော့နော်အာထုတော့အဆင်မပြေဘူးလားပြေပါဟုတ်တယ်လေအဲ့မနဲ့ပြန်သေးတော့မယ်လို့တိတိကျကျသိထားတဲ့ပုဂ္ဂိုလ် ਨੇ ဘယ်လောက်ကြာမှသိမယ်လို့မသိတဲ့ပုဂ္ဂိုလ်နှစ်ယောက်ရှင်အာထုရင်ဘယ်သူကပို့လို့မလဲဘယ်လောက်ကြာမှသိတဲ့သူကပို့အာထုပါမယ်ကြည့်တယ်လေဒီလိုမှတော့ကမင်းကြီးရဲ့ညီတယောက်သူကလည်းညီကိုပေါင်း100လောက်ရှိတာဟုတ်ပြီ။ဖေတူမေခွဲက90နဲ့9ယောက်။နော်။ဖေလည်းတူတယ်မေလည်းတူတာကသူတို့ညီကို2ယောက်။နော်။အဲ့တော့သူပါဝင်ဆိုရင်ညီကိုပေါင်းတတိယမှာတော့ကမင်းမှာ100နဲ့2ယောက်ရှိတယ်လေ။သူရဲ့ဖခင်ကြီးတော်ကသူလည်းဆိုဘိလူတာရာမင်းကြီးလေ။သူကတက္ကရောနေကိုပို့ဝေတာဟုတ်။အဲ့တော့သူကိုယ်တိုင်ရှင်မင်းဖြစ်လာတဲ့အခါကျတော့နော်လေတိဓမ္မတော့ကမင်းကြီးဟာညာနဲ့90နဲ့9ယောက်တော့ဖေးသူမေခွဲညီနောင်တွေကိုပြီးပေါ်မင်းနော်မန္တလေးမှာဘယံတော့တူတော့သူရဲ့မိမဆုပြားလက်ကပါလို့အကုန်လုံးတက်ပြတ်တာလေနော်အဲ့တော့90နဲ့9ယောက်ကိုတက်ပြတ်တာဖေးလည်းတူနော်မေလည်းတူတဲ့ညီတယောက်အိတ်တာကိုခြံထားလိုက်ဒီကိုရင်းပေါ့နော်အဲ့တော့ဒီနေ့ဓမ္မတော့ကမင်းကြီးပေါ့လေရှင်ပြန်ပြက်လာတဲ့နောက်မှာပေါ့နော်ဒီကျောရသာမဏေလေးသူတက်လို့ပေါ့လေတည်သွားရတဲ့သူရဲ့ညီတော်တယောက်ပေါ့နော်အဲ့ဒါကနေမွေးလာတဲ့နော်ညောင်မင်းအောက်မှာမွေးလို့သူ့ကိုညီတော်ညီကျောရလို့ခေါ်တာဒီနေ့ဓမ္မတော့ကမင်းကဒီသူရဲ့ညီတော်တွေကိုတက်တဲ့အခါမှာနော်ဒီကိုဝင်နေစီလာစီကြီးနဲ့ဖြတ်ပြီးရတာလေရှိရဲ့မိသားစုတွေလိုက်ပြီးတော့ဖြစ်စီရဲ့အဲ့ဒါပြင်းလွှားရင်ညောင်မင်းအောင်မွေးတာညောင်မင်းကိုနေကျော်တာလို့ခေါ်တယ်နော်အဲ့တော့ဒီညောင်မင်းအောင်မှာမွေးလို့သူ့နေကျော်တာလို့နေကျော်တာကသိမရှိဘူးလေအသက်ခံလိုက်ရတာဟုတ်ဒီလိုနဲ့မေရင်နဲ့ခဲခဲရင်ရင်ပေါ့လေစင်စင်ရင်ရင်ကြီးပြင်းလာရတာအဲ့ဒီတော့ကိုရင်ဘဝရောက်တယ်ပေါ့ဗျာလူတို့ပြောရရင်နော်ဒီကျော်တာသာမဏေကိုရင်လေးဖြစ်သွားနော်အဲ့တော့ကိုရင်လေးလက်ပြက်လာရောနေကြောတာသာမဏေဟာဘာဖြစ်လဲဆိုရင်မညာပူညာလေးရလာတယ်ပေါ့ဗျာတူအောင်ပြောရင်လေအဲ့တော့ဒီကိုရင်လေးရဲ့ဣန္ဒြေတပတ္တိအလုံးကောင်းတယ်ပေါ့နော်အဲ့ဒါကိုနန်းတော်ရဲ့ယင်ပြန်မှာပေါ့လေတတိပြောရင်နန်းတော်နဲ့မလမ်းမပြန်လမ်းမကြီးမှာပေါ့ဆုံးကံဘုရားတော်နော်ဆုံးကံဘုရားမျိုးလေးရွာလေးဝင်လာတဲ့ကိုရင်လေးရဲ့ဣန္ဒြေတပတ္တိရဲ့ပုံမှာကြီးညိုတရာဖြစ်ပြီးတော့နန်းတော်ကိုပင့်လာဒီလာကတမယ်ဆင်းကျင်းပါတဲ့နန်းတွေလည်းရောက်လာရောပေါ့အဲ့ဒီမှာယာဇပလင်လည်းရှိတယ်လေအဲ့ကိုရင်လေးကိုနဲ့တက်လျော်မဲ့ထင်းတဲ့နေရာမှာသရင်သုံးပါ
တော့ဒါလည်းတော့သူ့လူเนาะအဲ့တော့ဘယ်လေးရကြည့်တယ်ကိုတက်တက်သိတာဝါကြီးတဲ့နေရာများပုဂ္ဂိုလ်များဒီနေရာမှာရှိလားဆိုတော့မရှိဘူးဒီလားအပြင်သမာဓိအပြင်ပညာအပြင်သူ့တဲ့ငယ်တဲ့ပုဂ္ဂိုလ်နည်းတဲ့ပုဂ္ဂိုလ်တွေပဲရှိတယ်ဘုရင်ကြီးတွေလည်းမရှိဘူးယဟန်တန်ခါတွေလည်းမရှိဘူးပေါ့အဲ့တော့ငါအကြီးဆုံးပဲဆိုပြီးတော့ရာဇပလင်မောတက်တယ်အဲ့တော့ရာဇပလင်မောတက်ထိုင်ပြီးတော့အပ္ပမတောအမတံပဒံဆိုတဲ့တတိယထံနဲ့တရားကိုကျင့်သုံးဖို့အတွက်เนาะတတိကအမြဲတမ်းကိုယ်နဲ့ထက်ချက်မကွာထားဖို့ရန်အပ္ပမတရားဟောပြလိုက်တယ်ပေါ့အဲ့ဒီအပ္ပမတရားဟောပြတဲ့အဆုံးမှာတော့ဖြင့်ခုနကမိစ္ဆာဒိဋ္ဌိရှင်ဘုရင်ကြီးအားဖြင့်ဗုဒ္ဓဘာသာရှင်ဘုရင်ဖြစ်သွားတယ်ပေါ့အဲ့တော့ဗုဒ္ဓဘာသာရှင်ဘုရင်ဒီကိုယ်လေးရဲ့ကျေးဇူးကြောင့်နော်မြေကျော်တာမဏေလေးရဲ့ကျေးဇူးကြောင့်ဗုဒ္ဓဘာသာဖြစ်ပြီးတဲ့နောက်ပေါ့နော်ကိုတိုင်ကိုဌာနသာသနာပြုစေတော်တော်ဒီပဲအာရှတိုက်မှာပေါ့လေဒီလိုသာသနာကြည်ကြည်ပြတ်ပြတ်ဖြစ်နေတာနော်ဘသူရဲ့ကျေးဇူးလဲဆိုရင်မြေကျော်တာမဏေရဲ့ကျေးဇူးပါအဲ့ဒီမြေကျော်တာမဏေနဲ့ဒီဒီဓမ္မသောကမင်းတို့ရဲ့အခြေခံအကြောင်းတရားတွေမပြည့်စုံခဲ့ဘူးဆိုဒီကနေ့သာသနာဟာမဆီမဒေတာရဲ့အပြင်ဘက်မှာဒီလိုပြန့်နှံ့မှုဆိုတာတော့ဘုမလွယ်ဘူးเนาะဘုံလက်ရုပ်အာနာလက်ရှိရမယ်လေစောဆောင်ရေးရှိမှရမှာဟုတ်ပြန်အဲ့တော့ဒီဓမ္မသောကမင်းကြီးကသာသနာတော်ကိုပေါ့เนาะသာသနာမှာချင်းမြောက်တဲ့အခါကျတော့သူ့ရဲ့ညီကမနာလို့ဖြစ်နေတာတောကသာထွက်တော့ဒီဓမ္မသောကမင်းကြီးရဲ့ညီကတောကသာထွက်တဲ့တော်ရဲမှာပေါ့လေမျက်စားပြီးတော့ပျော်ပန်းနေကြတယ်ပျော်မြူးနေကြတယ်တိရစ္ဆာန်လေးတွေတမန်တရားလေးတွေကိုမြင်တဲ့အခါကြီးစားအစင်နဲ့ဩဇာဘာမှမရှိတဲ့မြင့်သက်ရွယ်စားနေတဲ့ဒီလိုတိရစ္ဆာန်ငယ်လေးတွေတောင်းမှအာယုငါးပါးကာမုံတရားနဲ့မြူးတူးပျော်ပန်းနေကြသေးရဲ့ငါရဲ့အကူနန်းတော်မှာပေါ့နေစဉ်တန်ခါ6000ကြွနေတယ်စီဥတော်ကပြားတကားတွေပေါ့လေသောသာများတွေကိုသုံးဆောင်ခံစားနေရတဲ့ဒီယန္တနာတွေပေါ့အာယုကံကုန်စိတ်မဖြစ်ပဲဘယ်နေမလဲလို့သူကတွေးလာအဲ့တော့သူတွေးလာတဲ့တောထဲမှာเนาะဒေါသထွေရင်းနဲ့သူသိလာတဲ့အသည့်လေးပေါ်မှာအခြေခံပြီးတော့တွေးမိတဲ့အတွေးလေးကိုသူ့ရင်ထဲအောက်မထားနိုင်လို့ဒီနေ့ဒီမှာသောကမင်းเนาะနန်းတော်ပြန်ရောက်တဲ့အခါလူတဲရောက်တဲ့အခါဒီနေ့ဒီမှာသောကရှင်မြတ်တန်းကိုပေါ့လေညီလာခံဝင်ပြီးတော့ဒီเจ้าညာဆိုသူကပြောတာကျော်တော်ဒီဓမ္မသောကမင်းကြီးကစဉ်းစားငါညီတော်လမ်းလွဲသွားပြီအတွေးချော်သွားပြီအတွေးပါပြက်သွားလဲအဲကြောင့်အခြေခံမပြည့်စုံပဲနဲ့သွားတွေးရင်အဲ့ဒီအတွေးဟာပါပြက်ဘေးချော်သွားတယ်အမှန်တရားနဲ့ဝဟသွားတယ်အဲ့ဒါတရိတာတွေးတိုင်းလည်းမကောင်းဘူးနော်တွေးနိုင်တယ်တော့ပဲတွေးဖို့လိုအပ်တယ်စီကံနဲ့စနစ်နဲ့တွေးဖို့လိုအပ်တယ်အထိတ်ကောနဲ့တွေးဖို့လိုအပ်တယ်ကိုနိုင်တယ်လို့ပဲတွေးဖို့လိုအပ်တယ်ဆိုတာဒါတွေကပြောနေတာเนาะငါရဲ့ညီတော်အတွေးချော်သွားပြီမပြည့်စုံတဲ့အတွေးသင်္ကြန်ချင်းနဲ့တွေးတဲ့အတွေးမျိုးဖြစ်နေတယ်ပြီးတော့သူဟာအတွေးမှန်သွားအောင်ငါတက်ပြီးမှဖြစ်မယ်ဆိုပြီးတော့เนาะနောက်တဲ့အကြောင်းအရာတစ်ခုဒီအကြောင်းအရာမေးလောက်ပြီလဲဆိုရောအင်းမတော်ကမင်းကရှေ့တော်တွင်စီပေါ့လေညီတော်ကိုရှေ့တော်တွင်စီဆိုတော့အမိတ်ချလိုက်တယ်။အားရညီတော်တဲ့မဲခွန်းလုံးလုံးရှင်ဘုရင်အတက်နန်းစီစိတ်မဲစံစားရ။ခွန်းရဲ့ပြည့်တဲ့နေ့မဲလဲပင်ကိုငါကိုယ်တိုင်ပေါ့လေဓာတ်နဲ့ဖြတ်ပြီးတော့ကွင့်မြက်မယ်ပေါ့။အဲ့ဒါတစ်ချက်တော့မိတ်တော့ဘာမှလာပြီးတော့ပြောနေတော့အဲ့တော့ရှင်ဘုရင်ကရှင်ဘုရင်ဆောင်းရောင်းတွေကိုသူ့ညီကိုလွှဲပေးလိုက်တယ်လဲပေးလိုက်လဲပေးလိုက်တော့အကုန်လုံးပေါ်လေပြောစရာပါးစရာပေါ်လေသုံးဆောင်စရာခံစားစရာအမျိုးမျိုးနဲ့ပေါ်ဒီဣဒ္ဓရှင်ဘယင်ပေါ့ဗျာเนาะဒီနေ့ဒီမှာသောကမင်းကြီးကခဏ9ရက်เนาะတင်မြောက်လိုက်တဲ့ဣဒ္ဓရှင်ဘယင်နားကိုပေါ်လေမောင်းမမိတ္တန်တွေကလည်းပတိပောတာဆေယညာတာတာအနားကိုလာပြီးတော့ပြုစုယူရပေမယ်လို့သူစိတ်ထဲမှာလူနဲ့စိတ်နဲ့မကတ်ဘာတွေးနေပြန်ပါမယ်။ခနေရောက်ရင်ပြန်ပါမယ်။ဒါတော့တခါလာခဲ့เนาะမင်းကျင်းတွေကစက်တီဘဘာတွေနဲ့အရှင်မင်းကြီးဘာတွေတိုက်ရမလဲပြောပါသူစိတ်ကဲသူများတိုက်ဖို့တဲ့ဘာဖြစ်လဲခနေကြရင်ပြန်ပါမယ်။ငါရှင်မင်းကြီးဖြစ်နေပါလားအကုန်လုံးကိုဩဇာပေးနိုင်ပါလားအာနာเนา
ရှိနေပါလားလို့သူတွေးနိုင်ရလားဘာတွေးမိတရားမနေကြရဲ့တရားတော့အကအကြပုဂ္ဂိုလ်တွေကလည်းစီဥ်ထောက်ကပြသကားတွေပေါ့လေကောင်းပြီညော့ပြီတိုက်ပြီမှာပေါ့လေတကယ်ကိုကောင်းတယ်ဆိုတဲ့အစားအသောက်တွေဝယ်လဲတော်တွေလာပြီးတော့ယူလာတယ်ဝယ်ဖို့စားဖို့သူတတိယရဲ့လားဘာစရိယတိတိယခေါင်းရနေရင်နေရတော့မယ်ပျော်နိုင်သေးရဲ့လားအဲ့ဒါနဲ့ပိမ့်ပိမ့်လိမ့်လိမ့်နဲ့နေလိုက်တာခွန်နေရပြီးသွားရောလူနဲ့စိတ်နဲ့မကတ်တော့ကြောကြောပါပါလေမနေနိုင်တော့ဘူးအဲ့တော့ခွန်နေပြေးတဲ့အခါမှာတော့ရှေ့တော်တွင်းစေဆိုတော့ဒီစိတ်ဓာတ်ရှင်းမခြင်းเนาะခဏရှင်းမခြင်းပေါ့သူ့ကိုဒီဓမ္မတော့ကမင်းကြီးထံရောက်လာတဲ့အခါမင်းနဲ့လည်းညီတော်ရှင်မြန်စည်းစိမ်စံသားရပြောမဟုတ်လားဆိုတော့နောက်တော့လည်းပဲပြောနိုင်မှာလေဘာကြောင့်လဲကွာခဏပြည့်ရင်သိရမယ်လို့သိထားတဲ့ပုဂ္ဂိုလ်ကရှင်မြစည်းစိမ်ပေးထားပေမယ်လို့မပြောနိုင်ပါဘူးခဏပြည့်ရင်သိရမှာကိုတွေးပြီးတော့ကြောက်နေလို့မပြောနိုင်ပါဘူးဤတော့လည်းမင်းစဉ်းစားကြည့်စမ်းနဲ့မင်းကခဏပြည့်မှသိမှာနော်ဘယ်နည်းရဲ့ခဏပြည့်မှလားအဲ့ဒါနန်းတော်မှာကြွားရောက်ပြီးတော့ပေါ့လေအလူကံဘုံဘေးသုံးဆောင်နေကြတဲ့ယဟန်တန်ဃာတွေဟာထွက်လေဝင်လေနဲ့အမြတ်သိခြင်းတရားကိုမြင်အောင်ကြည့်နိုင်တယ်အာဟုမြင်အောင်ကြည့်နိုင်တယ်သိခြင်းတရားကိုမြင်အောင်ကြည့်နိုင်တယ်အဲ့မနှက်ပြင်းတဲ့နောက်ဘဝဟာဘယ်ဟာကနေလဲနောက်ဘဝနေပါလားဘဝတော့7နှစ်ခွဲဆိုတော့เนาะနောက်နေရောက်ဖို့အတွက်ဘယ်လောက်ဆောင်ရအောင်လဲတော့ပေါ်နောက်မှတွေ့တော့เนาะဟုတ်တယ်မလားအချိန်လေးနိုင်ရင်မဆောင်ရဘူးလားဆောင်ပါပါဒါပေမဲ့နောက်ဘဝဆိုတာကတော့ကိုစက္ကန့်ပိုင်းအတွင်းထဲမှာနောက်ဘဝကိုပြောင်းမသွားနိုင်ဘူးလားဆောင်ပါပါဒီအဲ့ဒီတော့ဝင်လျာမထွက်ခဲ့ဘူးထွက်လျာပြန်မဝင်တော့ဘူးဆိုရင်ဒီပုဂ္ဂိုလ်ဘာဖြစ်လဲသိတာပဲအဲ့ဒါဝင်လေနဲ့အမြထွက်လေနဲ့အမြဝင်လေထွက်လေတို့ရဲ့အကြမ်းမှာသိခြင်းတရားရှိတယ်လို့เนาะထင်မြင်အောင်ကြည့်နိုင်ကြတဲ့ယဟန်တန်တာတော်တွေဟာတဲ့စားเสียတော့เสียခံစားเสียတွေเนี่ยပတ်သက်ပြီးတော့ပြောပြောရွှင်ရွှင်ပဲခံစားနိုင်မလဲအဲ့တော့ပြိဿံနေနဲ့သွားပြီးတော့မနိုင်နဲ့ပြိဿံနေကမသိမှုနဲ့နေကြတာသိဖို့သိရလားသိပါဘူးဒီရတန်ဃာတွေကြတော့ဗါတယ်လေသိဖို့ဆိုတာကိုဗါပြည့်နေလေသိနေတယ်ဩရအောင်မယ်ဆိုတာလေသိနေပါနာရအောင်မယ်ဆိုတာလေသိနေပါဒုက္ခသစ္စာကြီးကိုလည်းပဲသိပြီးတော့နေကြတယ်အသိရှိနေတဲ့เนาะဒုယံတဏ္ဍာများဟာပျော်ပါနှစ်ချိုက်တဲ့စိတ်ရှိပါမလားမရှိဘူးဘာကြောင့်လဲတေခြင်းပေးသည်เนาะဘယတ္တစိတ္တပေါ့ချိတ်ချောက်ခံရတဲ့ပုဂ္ဂိုလ်မှန်သမျှဟာเนาะဘယ်လိုမှပျော်ပိုက်ဖို့ဆိုတာမဖြစ်နိုင်ဘူးမေးမေးရော့ရော့နေဖို့ဆိုတာလည်းပဲမဖြစ်နိုင်ဘူးပေါ်ပေါ်ဆဆလည်းပဲမနေဝင်တော့ဘူးဘာလို့သိနေရလို့ဟောအဲ့ဒီကတော့တိတ်တာပါပြတ်သွားလဲဆိုသဘောပေါက်သွားတော့သူကိုယ်တိုင်သာသနာ့ဘောင်ဝင်ရောက်သွားတာဟုတ်တယ်မလားရှင်မင်းလောင်းမယ်လေအင်းရှင်မင်းသားပဲလေနော်အင်ဂရမင်းကြီးရဲ့ညီတယောက်ပဲလေနော်အင်ပါယာဘယင်ကြီးရဲ့ညီတော်တယောက်ပဲလေဘယ်တော့ကိုယ်ဥစ္စာရှိတယ်နော်လောကအနေနဲ့ဆိုဒါပေမဲ့သူနေဝင်သေးလားနေဝင်တော့ဘာကြောင့်လဲအမှန်တရားကိုသိသွားတာသေးခြင်းတရားကိုလည်းနားလည်သွားတာအဲတော့ယံသူကိုမြင်တဲ့ပုဂ္ဂိုလ်ကနော်ဟောဒီစိတ်ကိုဘယ်တော့မှလုံးမထားနိုင်တော့ဘူးရုပ်တက်ဖို့ရန်အကောင်းဆုံးအခြေခံအကြောင်းတရားကဘာလဲဆိုရင်ယံသူကိုမြင်အောင်ကြည့်ခြင်းပဲလို့ဒီတိတ်တရဲ့အကြောင်းညာသာရကကဒါယောဂီတွေကိုနော်သင်္ကန်းစာတရားအနေနဲ့ပြနေတယ်လို့ဒီလိုနားလည်ဖို့ပါနော်ဒါကြောင့်သေခြင်းတရားကိုဆင်ခြင်နေတဲ့ပုဂ္ဂိုလ်တယောက်ဟာတရားနဲ့လက်လော့ပြီးတော့နေဝင်ပါမလားတရားမရှိမှနှလုံးမသွင်းမဲနဲ့နေနိုင်ပါမလားနေနိုင်ပါဘူး။ဘာလို့မြင်သားလို့ပြင်းပြားလို့လည်းပြောယံသူကိုမြင်သားလို့တနည်းပြောယံသူကိုမြင်အောင်ကြည့်နိုင်လို့ကာကွယ်ဖို့လောမြအောင်သွားဖို့နော်တိုက်ထုတ်နိုင်အောင်စူးစမ်းတော့တာပဲ။သိခြင်းတရားတည်းဟုသောယံသူပေါ့နော်။ကိုခြင်းတရားတည်းဟုသောယံသူ။နာခြင်းတရားတည်းဟုသောယံသူ။အဲ့တော့နော်ချောညံပြောင်းလဲမှာနဲ့နေတဲ့စင်ဟိုကြီးဟာနော်ရံသူကိုမြင်အောင်ကြည့်ပြီးတော့ရုပ်ထွက်နိုင်တယ်လို့ပဲယောဂီဟာလည်းပဲပါတယ်လေ
ကိလေသာအာယံကာမဂုဏ်ဒီလိုတော့ညံဘွဲ့ထဲမှာလှုပ်လေမြုပ်လေကြုံနေပြီးတော့နေခဲ့မယ်ဆိုရင်ဗါတယ်လေယံသူကိုမြင်အောင်ကြည့်ပြီးတော့အာနာပါနကမ္မဋ္ဌာန်းနဲ့ဆွဲထုတ်နိုင်ဖို့အာမထုတ်ရဘူးလားယံသူမြင်အောင်ကြည့်ပြီးတော့အာထုတ်ကြလို့ဒါပြောချင်ပါတယ်နော်အောင်မြောင်ကြီးယန္တုမြောင်ကြီးပါဗျာစိတ်ကိုစွတ်တော့ဘောနော်ဘာနဲ့စွတ်တော့အာနာပါနာကမ္မထံတရားနဲ့စွတ်တော့ပေါ့ဗျာအာနာပါနာဆိုရင်တော့အမြင်ကျင်းတော့တယ်ပေါ့ဗျာကျေကျေပြတ်ပြတ်ဆိုရင်တော့ဘာနဲ့ကမ္မထံတရားနဲ့စွတ်တော့ပေါ့ကဲစွတ်တော့တဲ့နေရာမှာဘလို့နှလုံးသွင်းနဲ့စွတ်တော့မယ်ယန္တုမြောင်ကြီးနော်ယန္တုကိုမြောင်ကြီးယန္တုရဲ့အိတ်ဆက်မှုကိုပေါ့နော်ယန္တုရဲ့ဒုက္ခပေးမှုကိုပေါ့နှလုံးသွင်းပြီးတော့ဘာလို့ရမလဲအားထုတ်ရမယ်။အဲ့တော့အားထုတ်လိုက်မယ်ဆိုရင်ဒီစိတ်ကိုလွယ်လွယ်နဲ့ဆွတ်ထုတ်လို့မရဘူးလား။မရပါဘူး။အဲ့တော့ဆွတ်ထုတ်လို့ရတာပြီဆိုတော့ရံသူကမှပါလို့ရမလဲ။ဆုံးမရမယ်။ဘာလို့မလဲ။ဆုံးမရ။အဲ့တော့နံပါတ်၁ဆွတ်ထုတ်ပါ။ဆွတ်ထုတ်နိုင်သွားပြီဆိုရင်အဲ့ဒီစိတ်ကိုပါလို့ရင်ကျေအောင်ဆုံးမပါ။ဘာရင်းနဲ့ဆုံးမမလဲ။သမာဓိ။သမာဓိဆိုတာဘာနဲ့တူ။ဒီကနေ့တတိကဘာရီယာကဒီနေ့ဒါနဲ့တူတယ်เนาะအဲ့ဒါနဲ့အဲ့ဒီတရားသုံးပါးနဲ့ဆုံးမလိုက်မှာဆိုစိတ်ကလေးယဉ်ကျေးမသွားဘူးလားယဉ်ကျေးပါပါဘုရားယဉ်ကျေးသွားတဲ့စိတ်မှာဘလို့တွေဖြစ်တာလဲပြောပြောပြောပါဘုရားနဲ့နုညံ့နဲ့ပြန်သွားကာလမုဒ္ဓဝိနိဝရဏအခြေအနေသုံးမျိုးနဲ့ပြည့်စုံသွားတယ်ပေါ့အဲ့တော့အခြေအနေသုံးမျိုးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာเนาะဇံရအောင်ကိုကျင့်လို့မရဘူးလားမရပါဘူးအဘိညာဉ်နေနဲ့ဖန်ဆင်းတကုတ်ဖန်ဆင်းခြင်းကလည်းပဲအဆင်ပြေမသွားဘူးလားပြေသွားတာပဲမေတ္တရားတွေပုံတရားတွေရဖို့ပေါ့လွယ်ကူသွားတာပဲအခွင့်အလမ်းတွေအကုန်လုံးရသွားတာပဲเนาะအဲ့ဒါအခွင့်အလမ်းတွေနဲ့ပြည့်စုံသွားပြီအခွင့်ရေးလည်းပဲရအောင်ကြိုးစားနိုင်ပြီဆိုတဲ့ပုဂ္ဂိုလ်ဟာဇန်တရားမေတ္တရားပုံတရားဆိုတဲ့เนาะနိဗ္ဗာန်ဆိုတဲ့တရားတွေကိုရောမရနိုင်ဘူးလားမရနိုင်ပါဘူးအဲ့တော့ချမ်းသာမှုအမျိုးမျိုးကိုရရှိအောင်လုပ်နိုင်တဲ့စိတ်ဆိုတာကဘုရားကဆုံးမပြီးတဲ့စိတ်ပဲလို့ဒီလိုနားလည်ဖို့ပါเนาะဒါကြောင့်ဒီကနေ့မိမိတို့ကျင့်ကြံပွားများအထုတ်တဲ့အာနာပါနကမ္မဋ္ဌာန်းဟာเนาะကိုယ့်အတွက်သုံးစားလို့မကုန်တော့အကျိုးတွေနဲ့မပြည့်စုံဘူးလားပြည့်စုံပါဘူးဗျာဒါမှကျင့်တော့သုံးနာရီတော့အထုတ်လိုက်ရတာငါတော့ပြင်မလိုက်ကြလို့မလုပ်နဲ့ဟုတ်တယ်မလားဒီ၃နာရီလောက်အထုတ်လို့ပင်မန်းတာကသေတာနဲ့စာရင်မတော်ဘူးလားတော်ပါပါဘုရားသင်ရင်နဲ့ရင်ဆိုင်ရရင်တောင်းပန်လို့ရလားမရပါဘူးဗျာအသေးမတက်လို့ပေါ့နော်အနေမပြတ်တဲ့အပယ်လေးပါးကိုဆင်းရမယ်ဆိုရင်ဟောညင်းလို့ရလားမရပါဘူးဗျာဟုတ်တယ်မလားခဏပင်မန်းတာနဲ့ပေါ့အမြဲတမ်းဒုက္ခရောက်မှနဲ့စာရင်ဒီခဏပင်မန်းတာကကိုယ့်အတွက်မတော်ဘူးလားဗျာတော်ပါဘုရားဟုတ်တယ်ဒါကြောင့်နော်ငါလို့ရတာဘလို့ပင်မန်းနဲ့ဘလို့ဖြစ်တယ်လို့နော်ယဉ်ဆံနေမဲ့အစာခုနကဘေးတွေကိုမြင်အောင်ကြည့်ပြီးတော့အထုတ်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့အထုတ်မှုကရောပလောက်ရလားဆိုတော့ရောပါပါဘုရားသင်ခြင်းနဲ့အထုတ်ခြင်းကနှစ်ခုရှင်းသွဲခြင်းရဲ့ဘယ်နည်းကဒုက္ခကိုများမယ်ရှင်းပါပါဘုရားယခုအထုတ်လို့ပင်မနေရတာနဲ့အပယ်လေးပုံရောက်ငရဲ့ပူထဲမှာရောက်ခဲ့ပြီဆိုလို့ရှိရင်ဘယ်ဟာကပုံပြီးဆင်းရဲမယ်ရှင်းပါပါဘုရားဆင်းရဲကြီးကိုကြောက်ရင်ဆင်းရဲလေးနဲ့တော့အလဲပဲလုပ်ရမယ် no pain no gain ဒါတော့ဒီရတော့အနာခံမဲနဲ့တော့အသာမဆန်ရဘူး။ဒါကြောင့်တော့ဒီကနေ့ဆင်းရဲပင်မခံနေတာပါပြည့်လေ။တောဆန်ဖို့အသာဆန်နေလို့အပယ်လေးပါးတကားပိတ်ချင်လို့နော်။နိဗ္ဗာန်ကိုရောက်ချင်လို့အလုံးလုံးနေတယ်လို့ပြောကြဘုန်းကြီးကနေလည်းကလည်းကွာ၃နာရီလုံးလုံးထိုင်ရတယ်။ညနေပြန်ရောက်ကြတော့လည်းကွာ၃နာရီခွဲကြောကြောအားထုတ်ရတယ်။ဒီကြတဲ့ဇက်တိုင်းကြီးပါလို့ရတာ။ဘုရားကနာရပြန်တယ်။မချောက်ဘူးရေမနဲ့ပြန်တော့တနေ့သာအလုံးကြောင်းကြပြီလို့တော့အဲ့တော့သဘောပေါက်တယ်နော်ဒီမှာလိုရင်းကိုကောင်းထုတ်လိုက်လို့ရှိရင်စိတ်ကိုဆွဲထုတ်ဖို့အတွက်ပါမြင်အောင်ကြည့်ဘာနဲ့ဆွဲထုတ်ရမလဲကမ္မဋ္ဌာန်းတစ်ခုနဲ့ဆွဲထုတ်ရမလဲဆွဲထုတ်ပြီးတဲ့စိတ်ကိုဘာလို့ရမလဲဆုံးမရမလဲဘာရင်းနဲ့ဆုံးမမလဲယဉ်ကျေးနေရဆိုတဲ့စိတ်ဟာဘယ်လိုပုံစံမျိုးဖြစ်နေလဲ။အဲ့ဒါမရှိရင်အဲ့ဒီစိတ်ပါတယ်လေ။ရိုင်းနေတယ်။ဟုတ်တယ်မလား။တဏ္ဍာရီလိမ့်ထားလို့ယဉ်ကျေးတယ်လို့ပြောလို့ရပါမလား။မရပါဘူး။တယောက်နဲ့တယောက်ပြုံးပြနေုံနဲ့ယဉ်ကျေးတယ်လို့ပြောလို့ရပါမလား။ဘာဖြစ်နေရမလဲ။ကြောက်ကြောင်းနေရမယ်။ဉာဏ်နေရမယ်။ဝင်လဲနေရမယ်။ရိုးသားရမယ်ပေါ့ဗျ။
အဲ့ဒီတော့မရှိဘူးဆိုတော့ဒီစိတ်ကဘာပဲပြောပြောဟန်ဆောင်နေတာမျိုးပဲဖြစ်မှာပေါ့မကောင်းတက်လို့နေရတာမျိုးပဲဖြစ်မှာပေါ့ဟုတ်တယ်မလားဒါကြောင့်အဲ့ဒီတော့ယဉ်ကျေးအောင်ဆုံးမပြီးတဲ့စိတ်အခြေအနေကခုနကယဉ်ကျေးအောင်ဆုံးမထားတဲ့နွားတွေဆင်းနေရကိုလိုတဲ့လေယာဉ်လုပ်ငန်းခွင်နေမှာအသုံးချမယ်ဆိုရင်သိနံကောက်ပဲကောက်ပဲသိနံနေရပြီးတော့အကျိုးမြတ်တွေဖြစ်တယ်လို့ပဲမိမိရဲ့စိတ်ကိုလည်းပဲယဉ်ကျေးအောင်ဆုံးမပြီးပြီဆိုရင်ဇန်တရားမတရားပိုတရားဘာလို့ကျင်တယ်လဲလိုချင်တာတွေကိုရအောင်ယူလို့မရဘူးလားဗျာအဲ့ဒါကြောင့်ဒီကနေ့အာနာပါနကမ္မတန်အလုပ်ပေးဆိုတာเนาะအာနာပါနကမ္မတန်တရားမှာပေါ့လေဒီတရားကိုအလုပ်အားထုတ်တယ်ဆင်းရဲပြမန်းကပြီးတော့အားထုတ်တယ်ဆိုတာဆင်းရဲဖို့လောက်တာလားချမ်းသာဖို့လောက်တာလားချမ်းသာဖို့လောက်ပါဗျာအနာခံတယ်ဆိုတာဘာဖြစ်ခြင်းလို့အနာခံဖို့ပါဗျာဒီလောက်နဲ့ပဲသွားရအောင်သွားရအောင်เนาะအဲ့အားလုံးပဲဓာတုခေါ်သွားကြရအောင်အဲ့တော့ဒီကနေ့မနေ့7နာရီကျော်ကျော်လောက်ကနေစတင်ပြီးတော့လေเนาะကမ္မဋ္ဌာန်းတရားတွေဟောကြားနာကြားသင်ကြား